သူမြင်ရင်ကောင်းမှာတော့ဘာရင်းများစိတ်ဘူးနေလဲမကြခင်ပြန်ဆုံးမှာပေါ့ဘိုးဝင်းကြီးရောက်နေတဲ့ခုချိန်မှာဘာတွေကြောက်နေလဲဒီယာမီနဲ့စိတ်တွေကြောင့် Facebook မှာချိန်နေဆောင်နေကဲမင်းကမူကောင်းကင်ကြီးဆိုရင်ငါကကောင်းကင်အောက်ခြေပဲသူများ post တွေ like လုပ်မိရင်ကောင်းမှာလေးစိတ်ကောက်နေမယ်စာနှုန်းကချစ်တူတော့မဟုတ်ရောက်ကချစ်တူသူဝင်းတို့ဓာရီများလုံးနေလဲဘာကြောက်မှအပြစ်မယူအားငယ်နေတဲ့အချိန်တွေဆိုလည်းအနာရောက်မလားဖြစ်သူအတူတူဘဲတော့ငိုနေတာလဲငါကြောက်မှာချစ်တူသူနဲ့မှလည်းမချက်ပါဘူးနေကပါလို့ရှိနေတယ်အော်ဒီချစ်တွေမလဲချစ်တွေကစစ်တယ်ရန်တွေခဏခဏပြစ်တယ်ညစ်တွေကြတဲ့ကိုချစ်သူကိုပဲကိုကချစ်တယ်